Okay မင်္ဂလာပါဆရာတို့ဒါ ICT 2024ရဲ့ question เนาะနောက်ဆုံး less activity ရောက်ပါပြီအဲ့တော့ less activity ကတော့ဆရာတို့ဒါ information sheet ပေါ့เนาะ information sheet ဆိုဆရာတို့ဘာတွေလုပ်ရမလဲချက်လောက်ကြည့်ကြည့်အောင်အဲ့တော့ပထမတစ်ခုအနေနဲ့ open the document နဲ့ information sheet ဆိုပြီးတော့ဆရာတို့ကိုဒါ document တစ်ခုဖွင့်ခိုင်းတယ်ဒါ information sheet ဆိုတဲ့ work ဆရာတို့ဒါ document file ပေါ့เนาะဆိုတော့အဲ့ထဲမှာပဲဆရာတို့ page format လို့ပြောတာဖြစ်တဲ့အတွက်ဆရာတို့လက်ရှိနေတဲ့ဒီ current document ကိုပဲဆရာတို့ format လုပ်ရမယ်ပုံစံဖြစ်မှာပေါ့เนาะဆရာရှိမြ data တွေရတယ်အကုန်လုံးနှီးပါပေးထားတာဆိုတော့ okay ဟုတ်ပြီ so ဘာဆရာ adjust လုပ်ဖို့လို့ကြည့်အောင်ပထမတစ်ခုအားတဲ့pay green background ဆရာလောလောဆယ်ဆရာကြည့်ကြည့်လောက်ကတော့အကုန်လုံးဒီ so စနစ်ကြရှိနေတဲ့ပုံစံအောင်ဖြစ်နေပြီပေါ့เนาะဒါ information နဲ့အကုန်ပြည့်လိုအပ်တဲ့အကောင်လေးတော့နည်းနည်းရှိအောင်เนาะလောလောဆယ်ဆရာတစ်ချက်ကြည့်လိုက်တော့မှကြောင်သွားတယ်ပါလဲပေါ့ okay ဟုတ်ပြီဒါဆိုရင်ဆရာပထမတစ်ချက်အနေနဲ့ပါလဲဘာလောက်ခိုင်းတာလဲဆိုလို့ရှိရင် pay green ပေါ့เนาะ pay green background ထားရရဲ့နောက်က double line border so page format လို့ပြောတာဖြစ်တယ်ဆရာရဲ့ page တစ်ခုလုံးစာအတွက်သွားအောင်เนาะဒါကြောင့်ဆရာ design နဲ့ကိုယူမယ် design ထဲမှာဆရာဒါ page color เนาะ page color က pay green background ဆိုတော့ဆရာဒီကောင်လေးထားမယ်ပြီးရင် page border ကဆရာတို့ကို double line လို့ပြောခိုင်းတာရှိတယ်အဲ့တော့ဆရာဒီ style နဲ့မှာနည်းနည်းသွားကြည့်မယ်ဆိုရင် double line လေးရှိတယ်ဆိုဒါလေးကိုဆရာယူလိုက်မယ် okay ပေါ့နော်ဒါ double line ပေါ့ဟုတ်ပြီအားလုံး cover ဖြစ်တယ် so now title dark green နဲ့ series font bold and center ဆိုတော့ title ကဆရာတို့ higher it ဆိုတဲ့ကောင်လေးဒီကောင် title မှာဆရာတို့ကdark green ရဲ့နောက်က bold ရဲ့ center ရဲ့ဆရာတို့ထားခိုင်းတာနဲ့ serif font ပေါ့နော်အဲ့တော့ဆရာဒီမှာ Times New Roman လေးပြောင်းပေးလိုက်မယ်ပြီးရင် task dot green ကိုယူမယ်ဆရာတို့ဒါ bold letter လုပ်မယ် center line ပြောင်းမယ် so ဆရာတို့ shortcut တွေပဲသုံးသွားပါတယ် control B control E center နဲ့ဆရာတို့ bold လုပ်ဖို့အတွက် now bullet change to the number list ဆရာတို့လက်ရှိရှိနေတဲ့ bullet ကို number list ကို change ခိုင်းတယ် okay ဒါလွယ်တယ်ဆရာတို့လက်ရှိဒီဟာလေးကိုမှတ်ပြီးတော့ဒါ number bullet ကိုပြောင်းလိုက်တယ်ဆိုရင်ရပြီ now test wrap the current test wrap shows the text in front of the image change this so the text is wrapped around the image so text wrap around the image ဖြစ်သွားမှာပေါ့နော်ဒါဆိုရင်ဆရာလက်ရှိဒါဘာကိုသွားပြင်ရမလဲဆိုတော့ image ထဲမှာသွားပြင်ဖို့လုပ်မယ်အဲ့တော့ image ထဲမှာဆရာတို့ဒီ around the image လို့ပြောရဲ around လို့ပြောတဲ့အခါမှာဆရာတို့ဒီ true တို့နောက်တစ်ခုကကျတော့ဆရာတို့ type တို့ဒီကောင်လေးဆရာတို့သုံးလို့ရတယ်ဆိုတော့ဒါဆိုရင်ဆရာတို့ဒီမှာ text around the image ပုံစံမျိုးဖြစ်သွားလိမ့်မယ်ဒါမှမဟုတ်လည်း square ပေါ့နော်ဒီလိုဆရာတို့ဒီ image style တွေသွားလုပ်လို့ရတယ်။ဘာလို့လဲဆိုတော့ဆရာတို့က text box သုံးထားတာမဟုတ်ဘူး text က type ပေးရထားတာအဲ့တော့ around လုပ်ချင်တယ်ဆိုလို့ရှိရင် image ထဲမှာဆရာတို့သွားပြီးတော့ around လုပ်လိုက်လို့ရတယ်။နော် true ပဲဖြစ်ဖြစ်ဆရာ square ပဲဖြစ်ဖြစ်စသည်ဖြစ်ပါဟုတ်ပြီဒါလည်းရပါပြီ။နောက်တစ်ချက်ကလည်း paragraph with the information on the 20% discount and display this in 2 column 20% discount ပါတဲ့စာသားကိုဆရာ2 column ပြောင်းပေးပါဆိုတော့ 20% discount ကပါတဲ့ကောင်ဆိုဒီကောင်လေးပေါ့နော်ဒါလေးကိုဆရာတို့ကcolumn နှစ်ခုခွဲပေးရမယ်ဆိုတော့လက်ရှိနေကောင်ကို selection map layout ထဲမှာဆရာတို့ column တွေက2 column ပြောင်းပေးဖို့လုပ်မယ်ဟုတ်ပြီဒါလေးဆရာတို့ရပြန်ပြီ add the order text car style to the image show to the left of the table so left of the table ရဲ့ဘယ်ဘက်မှာရှိတဲ့ကားပုံလေးကို car style ဆိုတဲ့ order text တွေထည့်ပေးပါဟုတ်ပြီဒါဆိုရင်ဆရာတို့ဒီမှာ right click ထောက်မယ်ပြီးရင်ဆရာတို့ဒီ edit order မှာဆရာတို့ဒီမှာ car style ဆိုတာလေးတွားထည့်ပါမယ် STY alias style ရဟုတ်ပြီနောက်တစ်ခုရပါပြီဒါဆိုတော့ရှိလားမရှိလားပြန်ကြည့်ခြင်းနဲ့ဆိုလို့ရှိရင် right click ထောက် edit order text ဆိုတာမှာကိုယ့်ရဲ့ order text တွေရှိနေဆိုရတယ်ဟုတ်ပြီ okay နောက်တစ်ဆင့်က table မှာတဲ့ March and center the row 1 နဲ့ insert the July in the row 1အဲ့ဒါဆိုဆရာတို့ဒီပေးထားတဲ့ table လေးမှာဒီ column ဒီကောင်လေးဆရာတို့ March လောက်ရမယ်အဲ့တော့ဆရာတို့ဒါ table layout ပေါ့နော် table layout ထဲမှာဆရာတို့ဒါ March ဆဲရှိပါမယ်ပြီးရင်ဆရာတို့ဒီကောင်ကိုJuly ဆိုတဲ့ text လေးဆရာသွားထည့်ပေးမယ်ဒါ format ကတော့ထည့်ထားပြီးသားဆိုတော့ဆရာဘာမှလုပ်စရာမလိုဘူး and then insert the row between 3 and 4 add text for the hybrid automatic the premium car ဒါဆိုရင်ဆရာနောက်ထပ် car information တခုဒါထည့်ခိုင်းတာရပေါ့နော် car information ကို row number 3နဲ့4နဲ့ကြားထဲမှာထည့်ခိုင်းတာပါဒါကြောင့်ဆရာဒီနေရာ row number က1 2 3 4ဆိုတော့ဒီကြားထဲမှာဖြစ်မယ်အဲ့တော့ဆရာlayout ထဲကဒါ insert below တွေကိုသွားထည့်လိုက်မယ် so ဟုတ်ပြီအဲ့ဒီမှာဆရာဘာ information လဲဆိုရင် hybrid now automatic now car premium ထည့်နော် PREMIUM ဟုတ်ပြီဒါလေးဆရာတော့ထည့်ပါမယ် footer မှာတဲ့ insert the July offers and the right align it ပေါ့နော်ဆရာ footer information တော့ထည့်ဖို့လိုမယ်
Okay တော့ footer ဆိုတော့ဆရာဒီမှာ double click တော့ထောက်ပြီးတော့ footer တော့ထည့်ပါမယ်အဲ့တော့ July offers ဆိုပြီးတော့ GULY OFFERS offers ပေါ့ပြီးရင်ဆရာဒီမှာ right align သွားပြီးထားပေးထားနိုင်မယ်ဒါဆိုဆရာရပြီ so cancel ဟုတ်ပြီ now information sheet must be fit on the one page တဲ့ဆရာ page ကတစ်ခုတည်းပဲဖြစ်ကြမယ်တဲ့ဒါမျိုးပြောထားရပေါ့နော် so page ကတစ်ခုတည်းဆိုတော့ဆရာလက်ရှိကြည့်တော့က page ကနှစ်ခုဖြစ်သွားတယ်နော်အဲ့တော့နှစ်ခုဖြစ်သွားဆိုတော့ဆရာလိုအပ်တဲ့ adjustment နည်းနည်းလုပ်ဖို့လိုမယ်အဲ့တော့ဘာလေးဆရာ adjust လုပ်လို့ရမယ်ဆိုကြပါစို့ဆရာတို့ဒီမှာtable နော် table နဲ့ဆရာတို့ဒီမှာဒီနေရာမှာဆရာတို့လွတ်နေရာလေးရှိမယ်အဲ့ဒါကိုဆရာတို့ adjust လုပ်လို့ရမှာပေါ့နော်အဲ့တော့လက်ရှိဒီတိုင်းမှာဆရာတို့ဒီမှာရှိတဲ့ကောင်နေ page ပေါ့နော်ဒီဟာလေးကိုဆရာ adjust လုပ်လိုက်မယ်ဟုတ်ပြီ okay ဒါဆိုရင်တော့သူအပေါ်တက်လာပြီဒါလေးတော့ဆရာရပြီပေါ့နော် okay ဒါဆိုရင်တော့ဆရာရပါပြီအဲ့တော့ edit the information sheet ဆိုတော့ဆရာအကုန်ပြီးသွားပြီ save the document as the information sheet 2ပေါ့ဒါဆရာဒီ sheet လောက်တဲ့အကောင်ကို information sheet 2အနေနဲ့ save ကောက်ပါမယ်အဲ့တော့ save as တဲ့ကိုဝင်ဆရာဒါရှိနေတဲ့အကောင်လေးကို2ဆိုပြီးထည့်လိုက်မယ်ဒါဆိုရင်တော့ဆရာတို့ဒါ one page တစ်ခုစာတော့ရသွားပြီလို့ပြောလို့ရတယ်အဲ့တော့ဟိုဒီတစ်ခေါက်ဆရာ worksheet လောက်ရတဲ့ဥစ္စာက information sheet လောက်ကာတာကအရင်တော့မခက်ဘူးလို့ပြောလို့ရပါတယ် okay ဒါဆိုဆက်ကြည့်အောင်ဘာလုပ်ခိုင်းအောင်လဲဆိုတော့before ပြီးမှာတဲ့ save the spreadsheet save the document as the information sheet 3ဟုတ်ပြီဒါဆိုဆရာလက်ရှိရှိနေတဲ့ကောင်ကိုပဲနောက်တစ်ဆရာ information sheet 3အနေနဲ့ test save မယ်အဲ့တော့ save as တဲ့ကိုဝင်ဆရာဒါ sheet 3 3ပေါ့နော်3ဟုတ်ပြီ so 3မှာဘာလုပ်ခိုင်းလဲဆိုတော့တဲ့ make a one changes to the layout or design of the information sheet to improve the document okay အဲ့ဆိုရင်ဆရာတို့ဒီမှာတခုခု update လုပ်ဖို့လို့เนาะပြီးတော့ဒီမှာဗာမေးလဲဆိုရင် answer this question in the document and give one reason why your change have improved the document ဆိုပြီး document ကိုဘာ improvement ဖြစ်သွားစေလဲကိုထည့်ပေးမယ်။အော်ဒီကတော့ဆရာတို့က open question type ဖြစ်တယ် open question type ဖြစ်တဲ့အတွက်ကိုလုပ်ချင်တဲ့ changes ထည့်လို့ရတယ်ဟိုပြီးကြတော့ဆရာတို့ဒီပြောင်းချင်တဲ့ကောင်ပေါ့နော်ပြောင်းလို့ရတယ်ပြီးရင်ဆရာ reason ပေးရုံပဲเนาะအဲ့တော့ reason ပေးရုံပဲလို့ပြောတာဖြစ်တဲ့အတွက်ဆရာကဘာလေးလုပ်ချင်လဲအဲ့တော့မင်းတို့ကိုလုပ်ချင်တဲ့ကောင်သွားပြီးတော့လုပ်လို့ရတယ်ဥပမာ column heading ကိုဒီ table မှာရှိတဲ့ဒီ heading ကို shading သွားလုပ်လိုက်တာမျိုးဒါလုပ်မလားပေါ့နော်ဒါမှမဟုတ်ဘာရှိမျိုးအဲ့တော့ဆရာတို့ဘာလုပ်လိုက်မလဲဆိုရင် font size မညီတာတွေရှိဒါတော့ဆရာပြောရတဲ့အမြင်မတူပေါ့နော်အဲ့တော့အမြင်မတူတာဖြစ်တဲ့အတွက်ဆရာတို့ font size adjust လုပ် font size ကဆရာဒီမှာ12เนาะ12ရှိမယ်အပေါ်မှာဆရာ14တောင်ရှိတယ်ဆရာအပေါ်ကရှိနေတဲ့အကောင်တွေအကုန်လုံးကိုဆရာ12ပြောင်းလိုက်အဲ့တော့အားလုံးကဆရာ information test တွေပဲဒါကြောင့်ဆရာဒီကောင်12ပြောင်းလိုက်မယ်ဒါဆိုရင်ဒီမှာ space ကတော့ထည့်လို့ရတယ်ပြဿနာမရှိတော့ဘူးเนาะပြဿနာရှိသေးလားရှိသေးဒါဆိုရင်တော့ဆရာဒီကမလုပ်ဖိနဲ့ spacing နည်းနည်းတော့ထည့်လိုက် spacing ထည့်ကြည့်ရင်ရောရတယ်เนาะ 1.5 လောက်ထည့်ဟုတ်ပြီဆိုတော့ဒီကလောက်ချင်တာအဲ့ဒါเนาะအဲ့ဒါဆိုရင်ဆရာတို့ကဒီနေရာမှာဖြစ်သွားလဲဆိုရင် font size အကုန်လုံး equal font size ဖြစ်သွားလိမ့်မယ်အဲ့တော့ဒါဆိုရင်ဆရာတို့ more consistent ဖြစ်တာပေါ့နော်ကြည့်ရတာဆရာတို့ပို့ပြီးအဆင်ပြေမဟုတ်ရင်ဆရာတို့ဒီကရဲ့ကြီးနေတယ်တိတ်ကြည့်ရတာအဆင်မပြေဘူးဒါကတော့ကိုယ့်ရဲ့ improvement ပေါ်မှာမူတည်တယ်အဲ့တော့ဆရာဒီကလောက်တာဖြစ်တဲ့အတွက်ဒီကောင်ကိုဆရာ reason ပေးလို့ရတယ် so change the font size all the font size to 12 so consistent style and it can improve the readability of the text ပေါ့နော်ဒါဆိုရင်ကျွန်တော်အဲ့ဒါကိုရေးပေးလို့ရတယ်အဲ့ဆရာ changes လုပ်လိုက်ပြီးရင်အကောင်ကိုသွားပြီးဖြည့်မယ်ဘယ်မှာသွားဖြည့်မလဲဆိုရင် evidence file နဲ့သွားဖြည့်မယ် test before b အတွက်အဲ့ဒါဆိုရင်ဆရာ test before b မှာဒါလေးပေါ့နော် so change the font size to get the equal sign နော် so improve the readability the text okay ဒါမျိုးဆရာရေးလို့ရတယ်ဒါမှမဟုတ်ရှင်လည်း change the font size to get the equal size so getting the consistent style နော် in the document ဆရာတို့ဒီမှာ readability ဆိုတာကိုပဲဦးစားပေးပြီးရေးလိုက်ပါမယ်ဟုတ်ပြီဆိုတော့ဒါဆိုရင်ရသွားပြီနောက်တစ်ခုသွားမယ်ဆိုနောက်တစ်ခုက test before c so answer this question in the document and give one reason why test wrap is used when presenting the test and image တွေ test တွေကိုဆရာတို့သုံးတဲ့အခါမှာဘာလို့ test wrap ကိုသုံးလဲပေါ့အဲ့တော့test wrap သုံးရတဲ့အကြောင်းအရာတော့အဓိကဆရာတို့ line by line သွားတာပဲဖြစ်ဖြစ်เนาะဒါမှမဟုတ်ဒီပုံနေစာရဲ့အနားမှာဘေးနားမှာအတူတူရှင်းတွဲပြီးပြချင်တာပဲဖြစ်ဖြစ်သုံးတယ်အဲ့ကြလို့ရှိရင်ဆရာတို့ကနည်းနည်းလေးဒီတက်လေးဖြစ်သွားအောင်ဆရာတို့က test wrap တွေပါသုံးကြတာပေါ့เนาะအဲ့တော့ဒီညမှာဆရာတို့ဖြေလို့ရတာကအဲ့အချက်ကိုဖြေလို့ရတယ်เนาะအဓိကဆရာတို့ reason ကဘာလဲဆိုရင် test တွေ image တွေက
ဒီစာသားအတွက်ဒီပုံဆိုတဲ့ပုံစံမျိုးနှစ်ခုက relevant ဖြစ်နေရပါတော့ဒီအတွက်ကိုဆရာကသုံးတယ်အဲ့လိုသုံးတာဟိုမှာဆရာကနည်းနည်းလေးပို့ပြီးတော့တက်ရပြစီချင်တဲ့ခါမျိုးမှာသုံးဒါဆိုဆရာပထမဆင့်နေမှာလို့ရေးလို့ရတယ်ဆိုရင် to present the image and text neatly ပေါ့နော်ဟုတ်ပြီဒါရေးလို့ရတယ်နောက်တစ်ခုကကျတော့ဟုတ်ပြီဒါရေးလို့ရတာတစ်ခုပေါ့ပြီးရင်နောက်တစ်ခုကဆရာဘာရေးလို့ရလဲဆိုလို့ရှိရင် the image can be clearly linked to the relevant text ပေါ့ so ဆရာ image ကဒါဘာအတွက်သုံးတယ်ဘယ်စာသားအတွက်သုံးတယ်ဆိုတာကိုဆရာကအကောင်းကောင်းလေးပြလို့ရတယ်เนาะအဲ့တော့ so the image can be clearly linked to relevant text ပေါ့ဒါလည်းဆရာကိုရေးလို့ရတဲ့အဖြစ်ပဲเนาะဟုတ်ပြီ number 2 မှာ give one reason why information is added to a footer in a word processing document so footer အဲ့တော့အဓိက footer header တွေကဆိုတော့ဒါကိုပြချင်တဲ့ information တွေပြဖို့တက်ပေါ့နော် to show the additional information from the body text ပေါ့ဒါမှမဟုတ်လို့ရှိရင် additional information of the document အဲ့တော့ဒီတော့ကိုဆရာကတုံးတယ်ဒါမှမဟုတ်လို့ရှိရင်ဆရာ footer တွေကဒါ page number လို့ကောင်မျိုးတွေပြတဲ့အခါမှာတုံးတယ်ဒါဆိုရင် one reason why information is add to the footer လို့ပြောတဲ့အခါမှာ so to add the page number ပေါ့ so the user know whether they are in the document ပေါ့နော်အဲ့တော့ဒါဆိုရင် user တွေက page number ဘယ်လောက်ရောက်နေဆိုတာသိနိုင်တယ်နောက်တစ်ခုကကျတော့ it can it allow to add the additional information which make the document easier to read ဒါလေးဆရာတို့ကရတာပဲเนาะအဲ့တော့ဒီနှစ်ချက်ကိုဆရာတို့ဖြေလို့ရပါတယ်အကယ်၍ကိုက footer number အတွက်ကိုရေးချင်တာမျိုးဆိုလို့ရှိရင် so to add the page number ပေါ့အကြောင်းဒီနေရာမှာနှစ်မှတ်ပေးထားတယ်เนาะနှစ်မှတ်ပေးထားကောင်လည်းဖြစ်တဲ့အတွက်ဆရာကဒီဟာလေးနဲ့တော့ရေးလို့မရဘူးအဲ့တော့ reason မှာထပ်ပြီးပေးရမယ် explain ဖြစ်တဲ့အတွက် so that the user know whether they are in the to see you MID document အဲ့ဒီချက်ကိုဆရာတို့ဖြည့်ပါမယ်ဒါဆိုရင်တော့ဆရာတို့ရပြီ control S နဲ့ဆရာတို့ document file ကို save ထားနိုင်မယ်ဟုတ်ပြီဒါတော့ဆရာတို့2024 May paper ရဲ့ major series ရဲ့ဒါနောက်ဆုံး question မှာနောက်ဆုံး activity ဖြစ်ပါတယ် okay ဒါဆိုရင်တော့ဆရာတို့ဒါ best paper series တခုထပ်ပြီးတော့ပြီးသွားပြီလို့ပြောလို့ရတယ် okay ဒါဆိုရင်နောက် video ကျမှပြန်ပြီးတော့တွေ့ပါမယ်